Hello, Mingla. Chuno di ni shibya me dinga zaro. Moving fire and flora to nala flora. Copying fire and flora to nala flora. Roughly fire and flora to nala flora. Don't copy fire and flora. Copy back give files around the information beyond. But much more shape of the middle. Moving file and folder to another folder. Charge on simple people. Divide folder area. Division folder to go. Information file folder to go to the other. Division folder location garo itasashi yama ma au chon so da chon folder ko chuna lo pa da ha chon folder au ya ni ba yi chon folder sa folder phi ba da division folder garo dr ka itasashi yama ho phi ba da ho ba yi ga sa folder phi ba da chuna di general folder da ya ni bi lo by folder information ကိုကျွန်တော်ပြပြပေးပါမယ်။ဆက်ဆိုတာတော့ဒီကနေ့ကတော့ moving file and folder to another folder ကျွန်တော်ရှင်းပြပေးပါမယ်။ division ဆိုကျွန်တော် memo ဆိုတာ file တစ်ခုကို report ဆိုတာ file တစ်ခုကို2018ရာကောင်မှာ mark jones အောက်မှာရှိတဲ့ဖိ ု့ဆာဖိုရလေးကိုကျွန်တော်လုပ်ကြပါမယ်။ slime ပါမယ်။ပြီးရင် slime တဲ့ဘောင်မှာ cat ကိုရေးပေးမယ်။ဒီဘက်ကမှာ file d located d 2018 year folder က folder folder အမှာ paste လုပ်လိုက်ပါမယ်။ layer တစ်ခုမှာ right click နေပြီးတော့ paste ကိုနှိမ့်လိုက်မယ်ဆိုရှင်ဒီ2018 year ကမှာအမှာရှိတဲ့ join folder အမှာရှိတဲ့report ဟာဒီဘက် located data 18 year folder အကူရောက်ပါပြီ။ဒါ file location တနည်းအားနဲ့တနည်းကိုမူလို့တာပါ။နောက်တစ်ခုကတော့ copy file and folder to another folder ကြောင်းကျွန်တော်ရှင်းပြပေးပါမယ်။ဒီဘက်ကျောင်းမှာရှိတဲ့TV folder ဆိုတာ folder အမှာရှိတဲ့ blog file တစ်ခုကိုကျွန်တော်အကူကျွန်တော်ထားပြီးတော့ copy file တစ်ခုထပ်ပေါ်ပြန်မှာထပ်ပေါ်ပြန်မှာမီ copy ခုပါမယ် right click ထောက်ရပြီးဒီနေရာ log နေရာ log တစ်ခုပေါ်မှာ right click နေပြီးတော့ paste ကိုနေရာပါမယ်ဒါဆိုရင်ဒီဘက် file တစ်ခုရဒီဘက် file တစ်ခုထပ်ပေါ်ထောက်ကိုမြင်နေအောင်မှာကျွန်တော် file တစ်ခုထပ်ပေါ်ပြီးတော့ငကုမူရေးဖွယ်မှာ file တစ်ခုထားရှိနေမှာမြင်ရပါမယ်ဒါပြင်မှာတိတ်ကန်းစားကတော့ replace file and folder to another folder လိုက်ဒီဘက်ကျောင်းအောင် fire page icon ပုံတကံကဒီ page ပုံတကံ Microsoft Office Word document file လေးဖြစ်ပါတယ်ဒီဘက်ကျောင်း file မှာဆို Office Word document file ဖြစ်ပါတယ်။ပြီးရင်ဒီမှာ report ဆိုတဲ့နေတစ်ခုရှိတယ်။ဒီမှာ report ဆို file မျိုးစားလေးတော့မှာဆိုတူပြီးတော့ name တူတဲ့ဆိုလို့ရှိရင် message တစ်ခုပေါ်လာလိမ့်မယ်။အဲ့ဒီ message မှာဘာလဲဆိုတော့ကျွန်တော်ရှင်းပြပေးပါမယ်။ဒီမှာဆိုလည်းမှာ right click ကိုမှ copy ဒီမှာ right click နေမှာ paste အဲ့ဒီမျိုးနေလိုက်ရတဲ့ဒီမှာပေးလို့မလားစကေးလို့မလားလို့ဆိုတာရပေးလို့လည်းမဆိုရှင်ဒီဘက်ချန်ဖိုင်တန်းနေဒီဘက်ချလိုက်တော့ဒီမှာမရှိတဲ့အရင်ဖိုင်ဖြတ်ပြီးပြီးတော့ဒီဘက်ချန်ဖိုင်ကိုသူထောက်ပေးလိုက်မှာပေါ့ဒါဆိုအရင်ဖိုင်ကလုံးဝဆိုရှယ်ဖိုင်ဖြစ်ပါတယ်ပြန်ယူရမရတော့ပါကျွန်တော်တိတ်ချောင်းကျွန်တော်တိတ်ချောင်းဆက်ပြောင်းမှာဒီ report ဖိုင်တန်းမှာ information ကိုကျွန်တော်ဘယ်လိုမှဆိုရိုက်ထိုက်ပေးပါမယ်
ပကြံပြီးကျွန်တော်တို့ဒီဖိုင်လေးကိုစေးဆိုသေးလိုက်ပါမယ်တော့သေးလိုက်ပါပြီဒီပကြံဖိုင်မှာ R1 2ကိုရန်ကိုဆိုတာကျွန်တော်ရေးထားပါတယ်ဒီပကြံဖိုင်ကိုကျွန်တော်ဖြစ်ပါမယ်MANDALA by Mandalay ဆိုတာဆောက်လုပ်တော့ကျွန်တော်ရိုက်ပေးထားပါတယ်ပြီးရင်ပြန်လိုက်ပါမယ်ဒီဘက်ချမ်းဖိုင်မှာ Mandalay ဆိုရေးပြီးတော့ဒီဘက်ချမ်းမှာတော့ MANDALA ကိုရန်ကိုဆိုတာဟာရေးထားပါတယ်အဲ့လို define ထဲမှာရှိတဲ့ information data တဲ့ information နဲ့ဒီဘက်ထဲမှာရှိတဲ့ data information တွေကမတူပါတော့ဘူးမဲ့ file လေးတွေကမျိုးစားတူရော name တူနေတယ်အဲ့ဒါဒီဘက်ချမ်းကနေရောကျွန်တော်ဒီဘက် copy ကိုပြောင်းအောင် copy ကိုလိုက်ပါပြီဒီမှာ right click paste နေလိုက်ပါပြီဒါဆိုဒီ message ဘာတစ်ခုပေါ်လာအဲ့ဒီ message ပြန်မှာကျွန်တော်တို့ load pay this file in this destination လား device အနေဒီ file ထဲမှာရှိတဲ့ကိုထည့်လိုက်တဲ့အချိန်မှာဒီဖိုင်ထဲမှာဒီဖိုင်တစ်ခုလိုဖြတ်ပြပြီးတော့ဒီဖိုင်ကိုသာသူသိစီပေးလိုက်မှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့က replay the file in the document ဆိုတာနှစ်လိုက်ပါမယ်။ဒါဆို replay လို့ချလိုက်ပါပြီ။ဒါဆိုကျွန်တော်တို့ကဖွင့်ကြည့်လိုက်ပါမယ်။ N1 တကူရန်ကိုဆိုတာဒီဘက်ကမှရှိနေပါတယ်။ဒီဘက်ကမှကျွန်တော်တို့ဖွင့်ပြလိုက်ပါမယ်။ N1 တကူရန်ကိုဖြတ်လိုက်ပါကျန်အပိုင်းကလည်းဒီကအရင်အပိုင်းကိုသူကဖြစ်လိုက်ဖြစ်ပြလိုက်တာဖြစ်ပါတယ်။ဒါနဲ့ကျွန်တော်က don't copy file uploader okay don't copy file uploader ဆိုတော့ scale လို့တော့ကျွန်မတို့ကျွန်တော်ပြင်ပြမှာ don't copy file uploader ကြောင့်ကျွန်တော်ဆင်းပြပေးပါမယ်။အဲ့ဒါဆိုရင်ကျွန်တော်ကဒီဘက်ချက်မှာဖိုင်ထဲမှာရှိ information ရဲ့ဒီရက်ဖိုင် information တူအောင်ကျွန်တော်ကနည်းနည်းလေးထူချောင်းအောင်ရေးပြောင်းပေးပါမယ1 2 4 2 1 how many can be ဆိုတဲ့စာသားလေးကိုကျွန်တော်ကဒီဘက်ချမ်းမှာရေးထားပါတယ်ဒီဘက်ချမ်းမှာ1 2ကိုရန်ကိုလို့ကျွန်တော်ရေးထားပါတယ်ဒါဆိုဒီဘက်ချမ်းကနေပြီးတော့ကျွန်တော် copy ကိုပြီးတော့ဒီဘက်ချမ်းကိုကျွန်တော်ပေးလို့ပြပါမယ်case define ဆိုတာကျွန်တော်တို့နှိမ့်လိုက်ပါမယ်။ဒါဆိုရှင်ဒီဘက်ကိုကျွန်တော်ဖြစ်ကြည့်လိုက်ပါမယ်။ MND ကိုရန်ကိုဒီဘက်ချောင်းပြောင်းဖြစ်ကြည့်ပါမယ်။ MND ကိုဒဝဲအမောင်မကန်ဘီစ်အဲဒါဆိုရှင်ဒီဘက်ချောင်းမှာငကိုတိုင်းချန်လိုက်ပြီးတော့ဒီဘက်ပိုင်ထဲမှာငကိုတိုင်း information ဒါဆိုရင်ဒူတိုးလေးတွေရောဖိုင်အောင်ဘာမှမလုပ်ပဲအခုပဲဘာလို့လဲလဲဆိုရှင် scale လို့ပြလိုက်တာပါချော့ပြလိုက်တာပါအဲ့ကျွန်တော်နောက်တစ်ခုပြောမယ်ဟာ copy back keyboard file and folder ကြောင်းကျွန်တော်ဆင်ပြပေးပါမယ် copy back keyboard file and folder ကြောင်းကျွန်တော်ဆင်ပြပေးပါမယ်ဒါကြောင့်ဒီက right click ကိုလိုက်ပြီး copy ကိုလိုက်ပြီး select မှာပြီးတော့ဒီဘက်ကနေ log form မှာ right click နေမှာပြီးပြီးဆိုတာနေလိုက်မှာဘောတခုထပ်ပေါ်လာမှာ
compare in four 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 five ဒီဖိုင်လဲရှင်းနေပါပြီဒီဖိုင်ဒါဆိုရင်ဒီဖိုင်ပြန်ဖိတ်ကြည့်မယ်ဒါဆိုရင်အဟောင်းရောငကုံမူလရှိသေးတာဖိုင်ရောနောက်ထပ်ဒီရအနေကုလက်တဲ့ဖိုင်ရောရှင်းနေပါပြီဒီအနေကုလက်တဲ့ဖိုင်ကိုဖိုင်ဝင်နံပါတ်2အနေနဲ့ဖော်ပြပေးတာပါတယ်ငကုံဘဝတူအနေနဲ့ ဒီနေ့ရှင်းပြမယ့်သင်ခန်းစာတော့ဒီဆိုပါပြီးဒီလောက်ပါပဲအားလုံး